တော်တရင်ကမွေးဖွားသူများအကြောင်းကိုအဆုံးအမပေါ်ပြပေးမှာဖြစ်ပါတယ်တော်တရင်ကမွေးဖွားသူများဟာပင်ကိုအားဖြင့်အသွေးခွန်ဉာဏ်ပညာထက်မြက်တော်လဲစိတ်မတည်ငြိမ်စိတ်မြန်လွန်းတဲ့အခါမှာတော့စိတ်ခံကားချက်ကိုပြင်းထန်တဲ့အခါမှာတော့သူကဲတို့ဖြစ်တာလျှော့ကြသွားစီပါတယ်ဒါကြောင့်အစအစအရာစဉ်းစားပြီးမှပြုလုပ်နေထိုင်ရမှာဖြစ်ပါတယ်ဘဝမှာလူချင်းလူခင်များပါတယ်အမှုပညာလည်းဝါသနာပါတို့ဖြစ်ပါတယ်မိတ်ဆွေအပေါင်းအသင်းတို့ခင်မင်းတွေတာတတ်သူလည်းဖြစ်ပါတယ်တို့ဝိမဲ့လွတ်လပ်မှုတော့အလွန်ကြိုက်ပါတယ်စီကံပေါင်းတွေရောအလွန်မုန်းမှုဖြစ်ပါတယ်ဘယ်တော့မှလည်းလိန်ညာပြောဆိုတဲ့ခြင်းမရှိတတ်ပါဘူးတို့ရမယ်စိတ်ထိခိုက်လွယ်ပါတယ်တစွတ်ထူးလဲလှုပ်ချင်တတ်ပါတယ်ဘယ်အခက်အခဲမှာနောက်မဆုံနောက်မတွန့်ပဲနဲ့ပြုလုပ်တတ်တဲ့မြင့်မြတ်တဲ့နှလုံးသားပိုင်ရှင်များဖြစ်ပါတယ်ဒါပေမဲ့နှလုံးသားခံစားချက်ကိုဦးစားပေးလို့ရင်တော့မကောင်းပါဘူးငွေကြီးရအစအခွင့်အလမ်းကိုမကြည့်ပဲနဲ့စိတ်ခံစားချက်ကိုအဓိကထားရင်ဆုံးဖြတ်တတ်တာမျိုးရှောင်ရမှာဖြစ်ပါတယ်ကိုယ်ယုံကြည်ရပါကိုရဲရဲဆုံးဖြတ်တာလေရှောင်ရမှာဖြစ်ပါတယ်မှန်ကန်တဲ့ယုံကြည်မှုကိုဆုံးဖြတ်တာမျိုးဖြစ်တင်ပါတယ်ဒီကနိုင်စွမ်းလည်းရှိပါတယ်သို့တော့စိတ်ဆန္ဒစိုးရင်တော့မကောင်းပါဘူးကြာရှိစောင့်ဆိုင်လောက်ကံရခြင်းမျိုးလည်းစိတ်မရှိသူများဖြစ်ပါတယ်သူအချက်ကိုသတိပြုရပါမယ်လှုပ်တင်တဲ့အချိန်ဆုံးဖြတ်ချက်ချတဲ့အချိန်မှတာလှုပ်တင်ပါတယ်သောတင်လမွေးဖွားသူတို့ဟာဉာဏ်ပညာအမြင့်မားဆုံးအထူးအကျုံဆုံးတော့ရှိကြပါတယ်သဏ္ဍလယာတိဖွားမှာဉာဏ်ပညာထိတ်ဆုံးကဖြစ်သူများဖြစ်ပါတယ်ဖြတ်ထူးဉာဏ်လည်းကောင်းပါတယ်အပြင်ပန်းကဗာတိပါဒနေတတ်တော်လဲအလွန်အကွက်မြင်သူများဖြစ်ပါတယ်ထိုးထွင်းဉာဏ်လည်းကောင်းပြီးတော့ဘာသာစကားများစွာကိုလည်းတင်ယူတတ်မြောက်တတ်ပါတယ်စာပေအသိပညာအသိဘဝပါရမီထူးများလည်းပါသူများဖြစ်ပါတယ်ထက်မြက်တဲ့ဉာဏ်ပညာကိုစနစ်တကျကြိုးစားအသုံးချမယ်ဆိုရင်ဘဝရဲ့ထိတ်ဆုံးကိုရောက်နိုင်ပါတယ်ကိုယ်အစွမ်းစားကိုတိဖို့ကြိုးစားဖို့တော့ဂရုပြုကြိုးစားတင်ပါတယ်ယူယူနဲ့တီးတီးကြီးပြောဆိုလုပ်ကံတတ်ကြပါတယ်ထိုးအသွင်တရံကပင်ထူးခြားမှုကိုဖြစ်စေပါတယ်ငွေရှာတတ်ပါတယ်ငွေရှာကောင်းပါတယ်ထို့ပြင်ငွေအသုံးဆွဲလဲစီကံကောင်းပါတယ်လောင်ကစားကိုဝါနာသိမ့်မပါတတ်ကြပါဘူးတို့ပင်မဲ့စွန့်ဝန်စွန့်စားစွန့်ရဲတဲ့လူများဆုံးဖြတ်ပြီးပါကပုံဩပြီးလှုပ်တတ်ကြပါတယ်ဒီเจ้าအရာကိုလဲစင်ချင်းစင်စားဆုံးဖြတ်ပြီးမှလှုပ်တင်ပါတယ်ငွေကိုအထူးချွေတာသုံးဆွဲတတ်ပါတယ်အလုတ်မှာလဲစီးစနစ်ကောင်းပါတယ်သူတစ်ပါးစိတ်ဝင်စားသည့်အလုတ်ကိုစိတ်ဝင်စားတတ်ပါတယ်ယူသားသူများကိုကူညီတက်ပြီးတော့တရားတရားလေးကောင်းပါတယ်စိတ်မဆိုးပါကခွင့်မလို့ကြောင့်ခံဆောင်ခြင်းကိုအလွန်မုန်းသူများဖြစ်ပါတယ်ဉာဏ်ပညာထက်မြက်တဲ့သိလွယ်တက်လွယ်ပါတယ်စာဖတ်စာကြည့်ရပါတယ်မြန်စွာရတတ်ပါတယ်တဘောပေါက်လွယ်ပါတယ်မဉဏ်ကောင်းပါတယ်စိတ်ဝင်စားရတော့စွတ်လုတတ်ပါတယ်ဒီချက်ကိုရှောင်ရမှာဖြစ်ပါတယ်ဘဝမှာစနစ်တကျကြိုးစားထွားဖို့တာလိုအပ်ပါတယ်တချို့ကိစ္စတွေမှာစိတ်ထက်စိတ်ကြီးပြီးမဟုတ်မခံမာနရှိလို့အောင်မြင်တင့်တယ်လို့မအောင်မြင်တာမျိုးဖြစ်တတ်ပါတယ်အပြောစုချိုးသားပါတယ်ဘာမစို့ကိုယ်တိုင်လုံးဝကျင့်တတ်သူများဖြစ်ပါတယ်စိတ်ကြီးတတ်ပါတယ်ခက်ထန်တယ်လို့ထင်ရပါတယ်ဒါပေမဲ့စီးစနစ်ကြီးတဲ့ဖြင့်အပေါင်းရတင်းရခက်တယ်လို့လည်းဖြစ်တတ်ပါတယ်တပည့်ကောင်းတော့မရတတ်ပါဘူးကိုယ်တင်ပြမြင့်တင်ပြီးထိတ်ရောက်တော်လို့များလာရှိပြီးကိုယ်ပြန်မကြည့်တတ်ကြပါလူတွေကြောင့်ယေရှုရှိလို့ရှင်ယေရှုတင်ခံတဲ့ပုံစံမျိုးကိုစိတ်ထဲမထားဘဲနဲ့မေ့ပြရမှာဖြစ်ပါတယ်လှုပ်ပေးစရာရှိတာလှုပ်နိုင်သလားရှိတာလှုပ်ပေးလိုက်တာအကောင်းဆုံးဖြစ်ပါတယ်စေနာများများထားရင်တော့စေနာစော်ကားခံရတတ်ပါတယ်စိတ်ငြိမ်စွာထားပြီးကြိုးစားပါကထိတ်ဆုံးကိုအမြန်ရောက်မှာဖြစ်ပါတယ်အချစ်ကြီးသူများလည်းဖြစ်ပါတယ်နှလုံးသားကတော့တိမ်မွေ့ပြီးတော့အချစ်ကိုဦးစားပေးတတ်သူများဖြစ်ပါတယ်တစုံတစ်ယောက်ကိုတော့လွယ်လွယ်နဲ့မိတ်မဖွက်တော့ပါဘူးတာယုံစင်တွေ့မိသွားရင်လည်းအတော်ဆွဲလန်းတတ်သူဖြစ်ပါတယ်တော်တင်လာဖွားသူတို့ဟာအလွန်စမ်းပွင့်တတ်ကြပါတယ်အိမ်တော်ကြီးမှာလည်းအများအပြားကံကောင်းတတ်ပါတယ်ချင်းမေတ္တာကိုပွင့်လင်းစွာမပြတတ်ပါဘူးအချင်းကြီးပေမဲ့လည်းတူတူသိသိနေတတ်ပါတယ်ဒါကြောင့်အိမ်တော်ကြီးမှာပြဿနာလေးတွေကြုံရတတ်ပါတယ်ဒိတ်ခါရှိခြင်းထိန်းခြင်းအဆက်ကြောက်ကြီးခြင်းကိုအိမ်တော်ဘက်ကကိုမေတ္တာတန်ရုံးစဉ်ကိုတန်တရားဝင်ခြင်းခံရတတ်ပါတယ်အိမ်တော်ဘက်ပေါ်မှာစီကန်းပေါင်းနဲ့စနစ်ကျချုပ်ကင်လိုကြပါတယ်ဒါအချက်ကိုလည်းသတိထားမှာဖြစ်ပါတယ်ဒီအတွက်ကြောင့်ကိုအိမ်တော်ဖက်အပေါ်မှာစိတ်တိုင်းမကြလည်းဖြစ်နေတတ်ပါတယ်မကြကနအပြစ်ဖွဲပြောဆိုခြင်းများလည်းဖြစ်တတ်ပါတယ်ထို့တော့အိမ်တော်ဖက်ကပါဇက်မြင့်မိမြပြောစေကမူစိတ်ထဲကကြည်ပြီးကိုကိုသဘောကျနေတတ်တယ်တဲ့ကိုအိမ်တော်ဖက်ကကိုဘောအနိုင်ယူဩစာပေးနေတယ်လို့လည်းထင်နေတတ်ပါတယ်ပုံပြီးတတိပြုရအချက်ကတော့အိမ်တော်ဖက်ပေါ်မှာတီးခံလိုက်လျော်ဖို့မေ့နေတတ်ပါတယ်
အမြဲလိုလိုအရွယ်တိုက်သလိုဖြစ်နေတတ်ပါတယ်သူချက်ကိုလည်းတတိထားမှာဖြစ်ပါတယ်သာသမီကံကောင်းသူများဖြစ်ပါတယ်သာသမီများကိုလည်းအထူးအလိုလိုက်တတ်ပါတယ်အိမ်တော်ပြည့်ရမှာတော့တဘူးသွဲလဖွားသူကိုအထူးရှောင်ကြဉ်ရမှာဖြစ်ပါတယ်တခြားအဖွားများနဲ့အိမ်တော်ပြုလို့ရှင်အိမ်တော်ရင်အဆင်ပြေမှာပါကျမ်းမာရေးညံ့လည်းခဏတာဖြစ်ပါတယ်အပင်ပန်းခံမှုကြောင့်ကျမ်းမာရေးညံ့တတ်ပါတယ်ဘိုင်နာလီနာရင်နာနှလုံးသုံးရင်ခုန်ပြီးတော့စီယောဂါခေါင်းကိုက်စကြောတူယောဂါတို့အသေးရွှဲတာဖြစ်တတ်ပါတယ်အမျိုးသမီးများတော့မိရက်ကိုယောဂါကိုတတိပြုတင်ပါတယ်ဆင်ခြင်စွာနေထိုင်တင်ပါတယ်အနာများများယူပြီးတော့နှစ်ချိုက်စွာအိပ်ပျော်အောင်နေတင်ပါတယ်ကျန်းမာရေးတော့အထူးကောင်းပါတယ်ကြံချိန်တို့မှာစွန့်ရံမရှိပါဘူးရေလန်းခီးသွားမှလည်းဆင်ခြင်ရမှာဖြစ်ပါတယ်တော်တနည်းမလားဘွားတို့ဟာငွေရှာကောင်းပါတယ်ဖြတ်ထူးညံကောင်းပြီးစွန့်စားရတဲ့အကြံကြီးမယ်သို့တော်စင်ရကအောက်ဆုံးချမ်းသာကထိတ်ဆုံးဖြစ်နေတတ်ပါတယ်။ဆောင်းရံရှောင်းရံကိုတီချာလှုပ်လို့ရှင်ချမ်းသာရင်ထိတ်ဆုံးကိုရောက်မှာဖြစ်ပါတယ်။ဒါပေမဲ့ငွေကိုမကြည့်ပဲဝါနာယုံကြည်ချက်ကိုတာကြည့်တတ်သူတွေဒီလူတွေဟာစန္ဒဆော်ပြီးဒီကောင်းပါမယ်ဆလုံးတတ်မယ်လက်အောင်ငယ်တော့ကောင်းကျိုးမပေးဘူးဒီလူအချက်တွေကြောင့်သူဟာအောင်မြင်တင့်တာမအောင်မြင်တာမျိုးဖြစ်နိုင်ပါတယ်။ကိုကလည်းအညူအသီးအလွဲထိုက်တာမျိုးလှုပ်တတ်ပါတယ်။မထင်ကမေတုကိုမှမခေါ်ပဲမာနကြီးသလိုနေတတ်ပါရဲ့ဒါကြောင့်အလုတ်ကင်စီပွားရေးမှာနှစ်နာတတ်ပါရဲ့ရဲဝေးမှာစီပွားဆိုင်နဲ့အခြေချပါတယ်မိမိဝေးရက်မှာတိတ်အချိန်ချတတ်ပါဘူးရဲဝေးမှာအခြေချကပိုစီပွားအောင်မြင်တတ်ပါရဲ့ဒီပေါက်သလိုအမွေရသလိုကြီးပွားလာတတ်ပါရဲ့ဝေးစီကံလည်းကောင်းလို့ဖြစ်ပါရဲ့ငွေကိုအထူးချွေသာစုဆောင်တတ်ပါရဲ့အလုံးလုံးရမှာစီကံကောင်းတဲ့လောက်မနာမနေတွန်းလို့တတ်တယ်ဒီအတွက်ကြောင့်လည်းအောင်မြင်မှုရတတ်ပါတယ်အလုတ်ကံအားဖြင့်တော့ပကြီးမှုဒီဇိုင်းပညာစတိုးဆိုင်ယတနာလုပ်ငန်းစရီတို့နဲ့အကျိုးပေးပါတယ်အခြားအလုတ်အနေနဲ့စီရင်အင်းလုပ်ငန်းတပင်အမှုပညာစရီတို့နဲ့ကိုယ်ပိုင်လုပ်ငန်းတွေနဲ့လည်းအကျိုးပေးဖြစ်ပါတယ်ဘဝမှာအပြောင်းအလဲများစွာကြုံရတတ်ပါတယ်ကိုယ့်ရဲ့အာနိရှက်ဖြစ်တဲ့မာနကြီးပြီးအခွင့်အရေးကိုလက်လွတ်စပယ်ယူတတ်တာမျိုးမိဘဆွေမျိုးတွေရဲ့အကူအညီတော့မရတတ်ပါဘူးဒုတိယအရွယ်နဲ့တတိယအရွယ်မှာကောင်းစားတတ်ပြီးကြီးပွားတတ်ပါတယ်။အိုစားတာအလုံးကောင်းပါမယ်။ဟိုးပိုင်အေးပိုင်တိုက်ပိုင်နဲ့နေရတတ်ပါတယ်။ဘဝမှာငွေကြေးပြည့်စုံကြွယ်ဝမယ်။ဘဝမှာလောကအမြင်ကိုတတနာဆန်းဆန်းရှုမြင်တတ်ကြတဲ့အတွက်ကြောင့်ချိန်တန်အရွယ်ရောက်ရင်တရားကြပြီးသူတစ်ပါးတွေလည်းဆုံးမတတ်ပါတယ်။ဒို့ပေမဲ့အညူသေးကြီးခြင်းစိတ်ကြီးခြင်းတစုထိုးစိတ်ရှိခြင်းစာအုပ်ကြီးသမားဆန့်ခြင်းစိတ်လှုပ်ရှားလွယ်ခြင်းအပြောချိုသလောက်စိတ်ခတ်ထန်ခြင်းစသည်တို့ကိုတရားဓမ္မနဲ့တော်လကောင်းဆင်ခြင်ပြီးတော့ထိမ့်သိမ့်ရမှာဖြစ်ပါတယ်။ဟန်ပန်တင့်နေပါတယ်။ဥပရိယောလည်းကောင်းပါတယ်။အလွန်ရှင်းလင်းတော့မျက်နာဥပရိယောရှိများဖြစ်ပါတယ်။အထူးသဖြင့်ချက်ချက်ရဲနဲ့ရိုးရှင်းစွာဝတ်ဆင်ပါကဆွဲဆောင်မှုရှိတဲ့လူမျိုးဖြစ်ပါတယ်။ပေါ်ပေါ်ရောင်ဗူရီပတ်တီမနေသင့်ပါဘူး။မျက်နာကိုတိတ်တီကြီးမထားသင့်ပါဘူး။ကြောကြောမော့နေသင့်ပါတယ်။အထူးရှောင်ခြင်းရမယ့်အရောင်တော့အနဲ့ရောင်ဖြစ်ပါတယ်။ဆောင်ရမယ့်အရောင်များတော့ဆင်ဆွေရောင်အဝါရောင်အနတ်တရောင်များဝတ်ဆင်ရပါမယ်။ကင်သွဲအသုံးပြပါမယ်။ကြောက်စိမ့်ဤကိုကောင်းစွာလက်စွပ်ဖြစ်စေဆောင်ထားရဖြစ်စေလောက်ကိုင်းဖြစ်စွာကကောင်းမွန်သောအထောက်အကူရမှာဖြစ်ပါတယ်။ငါးကဏ္ဍကိုအဓိကထားသုံးဆွဲတင်ပါတယ်။ငါးရဲ့နေမှာလုပ်ငန်းစတင်ခြင်းစတဲ့ဖြင့်ကြောင်းကျူးတင်တယ်လို့အသုံးပြနိုင်ပါတယ်။ထီိုလည်းမပြတ်ကန်ဆန်းတင်ပါတယ်။ထီပေါက်ကိန်းရှိသူဖြစ်ပါတယ်။တော်တဲ့နလပေါ်များစိတ်နေစိတ်ထားစောင်းရင်ရှောင်းရင်များကိုစုစည်းတင်ပြအပါတယ်ခင်ဗျာမိတ်ဆွေများအလုံးကျမ်းမှာချမ်းသာပြီးတော့လူရဆန္ဒပြပါပါစေ2024မှာအင်းကြီးကျော်လို့ရပါစေ